ကိုယ်ကလောကရဲ့ရှိပါနဲ့ဟို
ောက်ကရှိပါရင်းဆိုင်နိုင်ဖို့ဒါမျိုးလေးကိုဆံမားလေးအားပေးပြီးတော့ဆွေးနွေးပြရတဲ့ဆံမောင်ကျေးဇူးများရတဲ့မှာလေးဆိုတော့ဒီလောကဓာတ်တရားတွေကတော့ကျွန်တော်တို့လူတွေကြုံလာတဲ့အခါမှာတော့ဘယ်လိုရင်းဆိုင်သင့်တယ်လဲဆိုတာကိုလည်းဆံမားနေနဲ့တတ်မှတ်ဆွေးနွေးပြပါရှင်ပြပါရှင်လောကတရားကိုကြုံတွေ့ရတဲ့အခါကျရင်ဘယ်သူမှစုံတုံ့လုပ်တတ်ပါတယ်။ဒါကပုထုဇဉ်ရဲ့သဘာဝပါပဲ။ဟုတ်နော်။အဲ့တော့ဒီလောကတရားကိုကြုံတဲ့အခါမှာမတုံ့လုပ်အောင်လို့ဘီဒါဗန်လေးနဲ့ပမာတင်စားပြီးတော့ဆရာကြီးဆိုကြီးကဘီဒါလန်ကပြာကိုရေးသားခဲ့ပါတယ်။ဘီဒါလန်ကပြာထဲမှာမမေတော်ဆိုတဲ့လေတာလေးဟာရေစီးတိုင်းညှောသွားတဲ့အခါမှာသူကရေဆိုတာကမိမကြုံပါလေတာမှာစုံကြည်ဆန့်ကြည်ဒီရေအတက်ကြဆိုတာရှိတယ်။ဒီရကြသွားရင်မမေတာမျောပါသွားမယ်ဒီရကြလာလို့ရှိရင်မမေတာလည်းပဲတက်တာအဲ့လိုဒီတက်ချက်မှာသွားနေတဲ့မမေတာကဘဲအုံနဲ့ဂျုံရတာလည်းရှိတယ်အုံလက်တွေနဲ့ဂျုံရတာလည်းပဲရှိတယ်ဒါပေမဲ့ဘလို့အတိုက်ခိုက်နေပဲဂျုံဂျုံမမေတာတပင်နဲ့ပတ်ပံရက်ပါပဲဆိုပြီးတော့မှဆရာကြီးဆိုချင်တာဗေဒလန်ကပြာကြီးကိုဒီသားခဲ့ပါတယ်ကျမတို့ရဲ့မင်္ဂလာတုတ်တော်မှာလည်းလောကဓာတ်ဂျုံမပြုံစမ်းနဲ့နော်ဆိုတော့ဟိုဘုရားရှင်ကဆုံးမထားတာရှိပါတယ်အဲ့တော့လောကဓာတ်တရားမှာကျမတို့တွေတုံ့လောက်သွားမယ်လောကဓာတ်တရားကြောင့်ကျမတို့တွေကဘဝကိုမရင်ဆိုင်နိုင်တော့ဘူးဆိုလို့ရှိရင်တော့လူဖြစ်မှာမဟုတ်ဘူးလို့ကျမအနေနဲ့တော့ယူဆချင်ပါတယ်အဲ့တော့ကျမတို့တွေကလာရင်တစ်ချောင်းကြီးလာရင်တစ်ချောင်းကြီးလူလာရင်တစ်ချောင်းကြီးလူလာရင်တစ်ချောင်းကြီးဝိဆတ်နှလုံးပေါက်တော့ဂျူးဆိုပြီးတော့ကျမတို့ဒီမှာစလုံးကြီးတင်ခဲ့ရတယ်ပေါ့နော်အဲ့တော့လောကဓာတ်တွေကိုကြုံလာတဲ့အခါမှာကျမလိုပဲဖြစ်ဖြစ်စင်းရဲလိုပဲဖြစ်ဖြစ်မတုံ့လောက်ပဲမမမမရက်တည်နိုင်တဲ့လူသားလေးလာရင်တစ်ချောင်းကြီးလူဖြစ်တယ်ကျမတို့ကပြပြချင်ပါတယ်တကယ်လို့ကိုကကိုအခွင့်တာတော့မှာအခြားသူတွေရဲ့အခွင့်အရေးကိုလွတ်ယူတတ်တယ်ဆိုလို့ရှိရင်တော့ဒီလိုကလွတ်ဝဲဖြစ်မှာဒီလိုပဲလောကဓာတ်တရားရှိပါကြုံလို့တုံ့လောက်သွားလေရိမ့်တိုင်သွားလေဘောကပျက်စီးသွားတယ်ဆိုရင်ဒီလိုကမမမမရက်တည်နိုင်တဲ့လူမဟုတ်ခင်တဲ့လူဖြစ်သွားမယ်လို့ကျမအနေနဲ့တော့ဆွေးနွေးချင်ပါတယ်အဲ့တော့လောကဓာတ်တရားဆိုတာကလူတိုင်းကြုံတဲ့ခုနကကျွန်မတင်ပြသွားတဲ့အချက်မှာလောကဓာတ်ဆိုတာကလောကသားတွေအငြင်းကြုံတွေ့လျက်ရှိတဲ့တရားတနည်းအားဖြင့်စင်ကျင်တုံကင်းမဲ့တဲ့သူတွေယူတုတ်တုံခါစေနိုင်တဲ့တရားလို့ဆိုနေဖြစ်ပါတယ်အဲ့တော့ဘယ်လိုလောကဓာတ်ပဲကြုံကြုံယူတုတ်စေနဲ့မတုံခါစေနဲ့တတိတရားကိုမြင်းမြင်းမြင်းမြန်ကန်ဆွဲပြီးတော့မှကြုံလာတဲ့လောကဓာတ်တွေကိုရင်ဆိုင်နိုင်စွမ်းရှိပါစေလို့ကျွန်မအနေနဲ့ဆွေးနွေးချင်ပါတယ်ဒါမှသာလျှင်အောင်လက်တလူလူတွေနဲ့လူဖြစ်မယ်လို့ကျွန်မအနေနဲ့ဆွေးနွေးလိုက်ပါရစေရှင်ဟုတ်ကဲ့ပါဆရာမရှင်ကျမတို့ဒီလူငယ်လေးပေါ့နော်လောကဓာတ်နဲ့ကြုံလာတဲ့အခါမှာမတုံ့လို့ပေါ့ဗောနော်ဆရာမဆွေးနွေးတာကျမတို့ဆိုလို့ရှိရင်လည်းဒါအကြောင်းသူအကြောင်းသားအခုဌာနဆိုင်ရာဖြစ်လာဌာနဆိုင်ရာဝန်ထမ်းတွေဖြစ်လာတယ်အဲ့လိုဒီမှာလည်းကျမတို့စာမပွဲဆိုတဲ့စနစ်လေးတွေရှိရပေါ့နော်အဲ့လိုဒီမှာလည်းကျမတို့ဟိုအမြဲတမ်းအောင်မြင်မှုဆိုတာမရှိနိုင်ပါဘူးအဲ့အောင်မြင်မှုမရှိတဲ့ကြာဆုံးတဲ့အချိန်မှာကိုဘားကြောင့်ကြာဆုံးတာလေကိုကိုမှုပြတဲ့သုံးသပ်မှသာလေဒါဒီလောကဓာတ်ကိုရင်ဆိုင်နေမှာဖြစ်ပါတယ်ကိုကကြာဆုံးတာတစ်ခုလေးကိုပဲဝမ်းလဲဒီလိုမရပဲနဲ့ဒါကိုရဲ့ကျိုးစားအားထုတ်မှုနဲ့လည်းဆိုင်နေဆိုတာမျိုးလေးကိုဆရာမအနေနဲ့ရှင်းပြီးတော့ကျော်သွားတယ်ဆွေးနွေးသွားတဲ့အတွက်ကြောင့်မလို့ဘယ်သူပဲဖြစ်ဖြစ်ပေါ့နော်လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်အခုလိုကျမတို့ဒီလူငယ်နဲ့လောကဓာတ်ဆိုတဲ့ဒီတော်ချိုးလေးကိုကြည့်ရှုနားတော်မူခြင်းအားဖြင့်ဆွေးနွေးတာလေးကိုကြည့်ခြင်းအားဖြင့်လောကဓာတ်ကိုတင်ပြခိုင်းရေးဆိုင်နိုင်ပါစေလို့ကျွန်မအနေနဲ့ဆုတောင်းပါတယ်အခုလိုမျိုးဒီလောကဓာတ်တရားလေးအကြောင်းကိုဆရာမအနေပြီးတော့ပြည့်ပြည့်စုံစုံဆွေးနွေးပေးတဲ့အတွက်ဆရာမကိုကျေးဇူးများတင်ပါတယ်ဆုတောင်းပါရှင်